มึงเราว่าไม่สวยรู้จนอดีนี่เช็คกันกี่แท้ดูดีด้วยจนอชายชายเนี่ยยะเรียลิตะคู่ตุ่ยเลยถ้าจนอยะเรียลิเว้ยมาแล้วจนอซาอุลีเนี่ยซาซีบีดีโลลีจนอลดๆทาเลยเนาะอะแล้วซาบ่ห่วงบ่เนาะจิตตุไม่ရှိได้หลูดิบ่เนาะจิตตุไม่ရှိได้หลูดิจิตตุอแหมซ้องโกหลูจิตหลูเพียงปอมยาบ่ด้วยลบสีในยะเรียบ่เนาะดียะเรียลบบ่ด้วยส่วนจนเราองค์เซ็งตะลงหลูออกป่ะเนาะองค์ดีเซ็งองค์ดีเซ็งของเราก้านจิมาตอกตัวไปทิ้งแผ่นไปเนาะองค์ดีเซ็งของเราก้านจิมาตอกตัวไปทิ้งแผ่นไปဖြတ်ပြီးတော့องค์ကြီးတွေတွန်းလိုက်တွန်းဝိုင်းองค์ကြီးတွေကိုကျွန်တော်နွားနှုတ်ထည့်မယ်เนาะပြီးရင်ကျွန်တော်အဲ့ဒီထဲကိုကျွန်တော်နှင်းစီပံကိုးပွင့်ထည့်မယ်ဟုတ်ပြီเนาะနှင်းစီပံကိုးပွင့်ထည့်မယ်ပြီးွားရင်ကျွန်တော်မနက်အာယုန်တက်မနက်အာယုန်တက်ဆိုတာကျွန်တော်တို့ဟိုပါပေါ့6နာရီ9နာရီလောက်ပေါ့เนาะအဲ့ထက်တော့နောက်မကြစေနဲ့တပတ်မှာတရက်ပဲလောက်အောင်ပါเนาะတပတ်မှာတရက်ပဲအစောကြီးထားအောင်ပါ6နာရီ9နာရီသွားဖို့တော့လိုအပ်တယ်နီးစက်ရကျွန်တော်ညောင်မင်းတစ်ခုခုသွားပါညောင်မင်းဆိုတာကျွန်တော်ညောင်မင်းကြီးကြီးဖြစ်ရင်တော့ပိုကောင်းတာပါเนาะညောင်မင်းကြီးကြီးဖြစ်ရင်တော့ပိုကောင်းပါတော့ရုပ်ကစိုးနဲ့မင်းရှိနိုင်တဲ့ညောင်မင်းပေါ့ဗျာကျွန်တော်တို့မျက်လုံးတွေကတော့ဘယ်ညောင်မင်းရဲ့ရုပ်ကစိုးရှိလဲဆိုတော့မသိနိုင်ဘူးပေါ့ဗျာเนาะအကြမ်းရင်ရနေတာပေါ့မဟုတ်တာအဲ့တော့နည်းနည်းတစ်ပင်အပင်ကြီးပြီဆိုရင်ရုပ်ကစိုးရှိတယ်လို့ပဲသဘောထားလိုက်ပါဗျာเนาะအဲ့တော့မနေ့စောစောထပြီးတော့ခဏကျွန်တော်ပြောရတဲ့အုံဒီထဲကိုနွားနှုတ်ထဲမယ်ပြီးရင်အုံဒီထဲကိုကျွန်တော်နှင်းစီပံကိုးပွင့်စိုက်မယ်စိုက်ပွားရင်နီးစက်ရညောင်မင်းကြီးကြီးတစ်ပင်ကိုသွားမယ်ပြီးရင်ကျွန်တော်တို့ဖျောက်လိုက်မွေးလိုက်ထွန်းမယ်ပြီးရင်ခဏအုံဒီရဲ့နွားနှုတ်ရဲ့နှင်းစီပံရင်ကျွန်တော်တို့ထည့်ထားတဲ့ဟာညောင်မင်းရုပ်ကစုံတက်မင်းကြီးကိုလှူမယ်လှူပွားရင်အခြေအကိစ္စရင်နဲ့ပတ်သက်ပြီးတော့ကန်ကောင်းသေးဖို့အတွက်အခြေအကိစ္စရင်နဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့ကန်ခင်းနေတာတွေလင်းပြောက်သွားဖို့အတွက်အဲလူချစ်လူခင်ပေါ်များဖို့အတွက်ဆုတောင်းပါလို့เนาะအဲ့တော့ကျွန်တော်တို့အဲ့တော့အချက်ကန်ကိနေတဲ့လူတွေเนาะချစ်သူမရနိုင်တဲ့လူတွေအများဆုံးချစ်သူရပါသေးအဲကျွန်တော်တို့တလလောက်တော့ဇက်တိုက်ပြုတ်လောက်ပါတပတ်တည့်ရဆိုတော့တလဆိုတော့ကျွန်တော်၄ဘက်ပေါ့เนาะအဲ့တော့တလမှာ၄ဘက်ရှိတယ်ဆိုတော့၄ဘက်လောက်ပြုတ်လောက်ကြည့်ပါ၄ဘက်လည်းပြီးတော့အဲ့ကနေအပြန်ချစ်သူရချင်းလည်းရလာနိုင်ပါတယ်ညောင်မင်းသွားလူရင်းနဲ့ညောင်မင်းရအပြန်ကိုယ့်ရဲ့ချစ်ရင်းနဲ့တွေ့ရင်လည်းတွေ့သွားနိုင်တယ်ဒါညောင်မင်းဖူးစာညောင်မင်းရုပ်စုနဲ့မင်းပေးတဲ့ဖူးစာလည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့เนาะဆရာတဲ့သားလင်တွေတဲ့အရင်မတော့ရေတရပေးပါဗျာအဲ့ဒီအရမ်းမတောက်တဲ့ရတရားကျွန်တော်ပြေးလို့မရဘူးဗျဒါစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်နေတာသူ့စိတ်ကသူ့ကိုကူစားမှရပါကျွန်တော်ဖတ်ဖူးပါတယ်ရတရားစာအုပ်တွေထဲမှာကျွန်တော်ဖတ်ဖူးပါတယ်အဘမင်းသိင်ကလည်းဒီအရမ်းမတောက်ရတဲ့ရတရားဆိုပြီးပေးထားတာရှိပါတယ်ပန်ကာမှာအဲ့ဒီလူရဲ့နာမည်အဲ့ဒီလူရဲ့ဓာတ်ပုံပန်ကာမှာကပ်ပြီးတော့တနေ့တနေ့ကိုပန်ကာကိုလှည့်နေလို့ရှိရင်တဲ့သူအရမ်းမတောက်ဘူးလို့ပြောတယ်အဲ့တော့စမ်းရင်လည်းစမ်းကြည့်ပါဗျာနော်ကျွန်တော်တော့မစမ်းကြည့်ဘူးဘာလဲဆိုတော့အရက်တောက်တာကကျွန်တော်တို့အဲ့ဒီနီးနဲ့ပြတ်မယ်ဆိုလို့ရှိရင်ရက်ဖြတ်ဆေးရုံနေပေါ်မှာမဟုတ်ဘူးပေါ့နော်ဒါပေမဲ့အဘအမင်းသိင်ကပေးခဲ့တဲ့ရတရားတော့ရှိတယ်ပေါ့နော်အဲ့တော့လုတ်ကြည့်ချင်လဲလုတ်ကြည့်ပေါ့အဲ့တော့ရက်ပြတ်ဆေးချင်တယ်ဆိုရင်တော့ကိုယ့်ရဲ့ဒီသားဆိုရင်လဲသားရဲ့ဓာတ်ပုံပေါ့နော်ကိုယ့်ယောက်ျားဆိုရင်လဲယောက်ျားရဲ့ဓာတ်ပုံပေါ့နော်ပန်ကာမှာကပ်ပြီးတော့အဲ့တော့သူတို့ရက်သားတောက်ပြီးဆိုအိမ်မှာအိမ်ပန်ကာကိုဖွင့်ထားလိုက်ပေါ့နော်အဲ့လိုလေးစမ်းကြည့်ချင်ရင်တော့စမ်းကြည့်ကျွန်တော်ဘ누구မှလဲမပေးဘူးကျွန်တော်ကိုယ်တိုင်လဲမစမ်းဘူးဘူးဒါပေမဲ့အဘမင်းသိင်ကပြောထားတဲ့ထဲကနေစဉ်ကောက်နှုတ်ပြီးတော့ပြောပြပေးခြင်းဖြစ်တယ်။ကျွန်တော်ရည်ရည်ရလည်းမဟုတ်ဘူး။ကြိုပြောထားမယ်။အဲ့တော့မိတ်ဆွေတို့ယုံကြည်ရဲ့အဘကိုယုံကြည်ရဲ့လုတ်ကြည့်ခြင်းနဲ့ဆိုရင်တော့လုတ်ကြည့်ပါ။ကျွန်တော်တခါမှလည်းမစမ်းဘူးလို့ဘု து ့အမလည်းကျွန်တော်မပေးဘူးပါဘူးလို့ကျွန်တော်တခါတည်းယတိပြတ်ပြောလိုက်ခြင်းဖြစ်ပါတယ်။အဲ့တော့ရက်ပြတ်ခြင်းတာပဲဖြစ်ဖြစ်ဆေးပြတ်ခြင်းတာပဲဖြစ်ဖြစ်ပေါ့နော်။မူးရင်းစေတဲ့အရာတစ်ခုခုဆွဲလန်းနေတယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ဓာတ်ပုံကိုပန်ကာမှာကပ်ပြီးတော့သူအဲ့လိုမျိုးတောက်ပြီးရက်သားတောက်တဲ့ခါအိမ်မှာတောက်ရင်တော့ကျွန်တော်လည်းမပြောတတ်တော့ဘူးနော်။ယောက်ျားအပြင်ထွက်မတောက်ဘူးဆိုတော့ယောက်ျားအိမ်မှာပဲတောက်ရတယ်ဆိုရင်တော့ကို့အခန်းထဲမှာပဲကို့ပန်ကာကို့ကိုဖွင့်ထားပါဘော။ယောက်ျားအပြင်မှာရက်တောက်ပါ။ကိုကအခန်းထဲမှာအဲ့ပန်ကာလေးကိုဖွင့်ပြီးတော့စာအုပ်လေးဖတ်နေလိုက်ပါနော်။အဲ့လိုလှုပ်ချင်လဲလှုပ်ပါနော်။အဲ့တော့ကျွန်တော်လက်လမ်းမီတလောက်ပြောပြတာပါနော်။လက်လမ်းမီတလောက်ကျွန်တော်ပြောပြချင်းဖြစ်ပါတယ်အိမ်ပြန်ရောက်ရင်လည်းဆိုရင်ဘာမင်းသိင်ကရဲ့အလွယ်ကူဆုံးရည်တရားလေးတစ်ခုပြောပြပေးချင်ပါတယ်ကျွန်တော်လင်းမြန်လက်မအဟောင်းနေရှိရမှာလားအဲ့တော့လင်းမြန်လက်မအဟောင်းနေမှာအိမ်မြန်ဆုံးရောက်အောင်ပါစီဆိုရေးပါတဲ့ပြီးအမြင့်တနေရာမှာချိန်ထားပါတဲ့လေးတိုက်လို့ရတဲ့အမြင့်တနေရာမှာချိန်ဆွဲထားပါတဲ့အဲ့တော့အိမ်ရောက်ချင်တယ်ဆိုရင်အိမ်ရောက်ချင်တဲ့တိုက်ခန်းမှာသွားချိန်ပါလင်းမြန်လက်မအဟောင်းနေရှိရမှာလားကျွန်တော်ခရီးသွားတဲ့ခါကျရင်လင်းမြန်လက်မအဟောင်းနေရှိရအဲ့လေးပြန်လက်မအဟောင်းမှာအိမ်အမြန်ဆုံးရောက်အောင်ပါစီဆိုပြီးတော့ရေးပါရည်ရဲ့ခါမှာလည်းအချိန်တိုင်းတာလေးထည့်ရေးအောင်ပေါ့ဗောနော်ဒီလအတွင်းမှာအိမ်အမြန်ဆုံးရောက်အောင်ပါစေပေါ့နောက်လဆိုရင်နောက်လပေါ့3လဆိုရင်3လအတွင်းပေါ့4လဆိုရင်4လအတွင်းပေါ့နော်အဲ့တော့ကျွန်တော်တို့လေးမြန်လက်မှတ်အဟောင်းနေရှာကြည့်လိုက်ရှိပါတယ်ပြည်တွင်းလက်မှတ်လည်းရတယ်ရ
ีปีบ้านเล่มแม่เลยยายเนาะต้องทำปีบ้านเล่มแม่เล่มห้องบ่มาเอ็มยันต้องออกมาต้องละเด็กเอ็มยันต้องย้อนออกมาที่สุดยี่ท่าเลยบ่เปล่าปีว่าก็ยังเอ็มเมียตันียามาลีได้ตันียามาเชยสวยท่าเลยบ่แชร์สวยแล้วแชร์บ่เอ็มสวยแล้วเอ็มบ่เราเล่าจีบ่ท่าเลยพ่อไม่ได้กับปีเดียดยาวไปสุดหรอกสามจีจีเลยสามจีบ่เปล่าจันทร์ที่เดียดยาวหัวเรียนเนี่ยสิจันทร์ก้าวหนุ่มเต็มสับบีดอบย่อปีเนี่ยสุดหรอกเลยไม่สุดหรอกต้องรู้ไหมสวยเลยอยู่ยาวบ่เปล่าทีนี้เราเดี๋ยวเราไปจีนไปบ่เราอย่าดีเล่นจงจงเลยเดียดยาลีดีเปียบจับไปบ่ไหมเนาะ